Teli. Ya le kago. Wale kap lima ya benai ngaman ni ya le. Oh, Afrika man ni ya. Eh ya balu dinai ngai yau ni. Ne myo yo la kho ya. Ayo di ma. Amma, amma o ji da yoy yoy e e le no. Ara balu yet dei taung ni ya le. Sai lo le. Oh, sai ma so ne no. Amma yin yin le so ji kaung ma. Ei ba he, naw ta kha jan Myanmar wan set le wit bi taung ba me. ရှင်ကျမအောင်ရှောက်တိစီရနဲ့ထုတ်ဝယ်မယ်ဆိုညာခေါ်သွားပြီတော့အဲ့ဒီကစိုးအိုင်ထဲမှာဟောဟောကိုကြောင်မောင်ရဲ့ရေလေးဆက်ဆက်ဆက်နဲ့မတင်တော့ပါဘူးဆိုမရောက်ရှင်စို့မင်းကဟုတ်ကဲ့ဒီမပြောနဲ့မင်းသားနဲ့မကောင်းဆက်ကြအောင်လို့ဟောပြတော့တယ်မင်းဘာမှမပိုင်ဘူးလေဒီကောင်ကကျမပြောအောင်မအောင်ရှက်ပါလေငါနဲ့ကြည့်နေလေတော့ကြည့်နေတယ်ရှင်ဒါမြတ်စက်စက်ငါနဲ့ပြောရမယ်ခဏလေး
ီကောင်ကြီးကစိုးရနှစီခူပေးလိုက်တာမကလာမကစိုးရနှစီခူလာတာကစမ်းတော့ပြီးတော့ပြီးကြရဲ့အမှုရှင်နေမပြီးသေးဘူးအဲ့ကစိုးရနှစီပေးပြီးတော့မှရှင်စားခြင်းလည်းလို့ကျမကိုပြောတယ်ဩဘာကောမစားခြင်းလားဟာကစိုးရကြော်ပေးတဲ့ကျမဦးမအားသေးဘူးလို့ရှင်ဟဲ့ကျောင်းဘာလို့ပြန်ချောက်ပြောမနေနဲ့ဆိုရင်ပါတယ်ပါတော့တာမွေမှာဖြစ်တာတာမွေဟုတ်ပါတယ်ဒါကုန်မျိုးတာမွေအခွန်လို့ဈေးအတွင်းတွင်တဲ့အမျိုးသမီးကြီးတယောက်ဒီတဲ့ပုံစင်းရောက်နေမှာမအားလက်ပါသဖြင့်ပလင်းနဲ့ဆိုရှူရှူပေါက်ထည့်ရာဒုက္ခသူ့မှာလည်းဈေးရောက်ကောင်းတာရှူရှူတောင်ပေါက်ထည့်မရဘူးဖြစ်ပလင်းနဲ့ဆိုရှူရှူပေါက်ထည့်ရာပလင်းနဲ့ဆိုရှူရှူမဝင်မဲ့ရှူရှူသေးဆိုပလင်းဝင်သွားခြင်းဘာဘလို့တရင်နေမလဲဘာကွာဟုတ်ကဲ့ဟုတ်ကဲ့လားဗျာတေချာလည်းဖတ်ကြမအောင်ဗျာဈေးကောင်းနေတကွာဈေးသူဈေးသားများဝိုင်းဝန်းကြိုးပမ်းမှုကြောင့်ပလင်းသာပြန်ရ၍ဘူးဆိုကြံခဲ့ခြင်းဒုက္ခဘူးဆိုကတော့ဆုံးပါပြီမရပါဘူးအဲမောဘူးဆိုကကြံခဲ့ဩဒီမှာရွှေတကုံဖရလည်းပြည့်စင်တော့တိရရှင်နှပါချင်းများကြရာအဲသူနဲ့တူသပင်ဆွဲ၍ပါရိုက်ကြတိမ်နေနေတာချင်းတူတာတော့ကန်စရာချင်းမတူဘူးကိုကဒီနေ့တောင်ကောက်ရတယ်အင်းရအမေကတော့တောင်ပြောက်လို့တဲ့ဒီလိုပါပဲဘွားဆိုတာကန်ချင်းပဲတူပါမလဲကိုကကိုလာအောင်နေရင်တူပြန်လာမလာတော့မသိဘူးကိုကတော့အသိရမှသိကြတယ်အဲ့ချိန်ကျတော့ပိုကောင်းတဲ့လူလာဖို့အတွက်မကောင်းတဲ့လူကဖယ်ပေးရတယ်အဲ့အတွက်ကြောင့်မလို့အမျိုးသမီးသူကြီးအားလုံးလာအောင်နေကြပါလို့ပဲပြောချင်ပါတယ်ဆယ်တန်းဖြေလိုက်ရင်ဂုံလူ6ပါတာလောက်ပါဒါလေးမှန်ညာကောင်းနေစာခဏလေးကြက်လိုက်တာနဲ့တင်တပုတ်ရပါမင်းညာကအိမ်မထဲမှာကျွန်တော်နဲ့မေးလေးပေးကြလေစာလိုက်ရင်မေးမေးဟမ်